လို့တော့လည်းမဆိုးပါဘူးတချို့ကလည်းတစ်ခါလေးပေါ့နော်အဲသူတို့တွေကပေါ့နော်အော်ပြတ်သွားပြီးတစ်ခါလေးတွေ့ရပေါ့တချို့ကလည်းပြောတယ်အဲပြတ်သွားပြီးတစ်ခါလေးတွေ့ရဆိုတာလည်းတစ်ခါလေးတချို့ကိစ္စတွေကအကြာကြီးတွဲခဲ့တဲ့အခါကျတော့လေဟိုခါလေးကြရင်တော့လည်းပေါ်တာလို့ပေါ့သူပေါင်းတဲ့ပေါင်းတင်ကိုပေါင်းတဲ့ပေါင်းတင်တူနေတဲ့ခါကျတော့တစ်ခါလေးကြရင်အပြင်ထွက်ရင်တော့လည်းအတူတူဖြစ်သွားတာပေါ့နော်အဲကြရင်တော့သူများတွေကဟာပြန်တွဲနေကြတာမဟုတ်ပါဘူးပေါ့ဒါကတောင်းတဲ့တောက်ကဟိုမိတ်ဆွေလိုသဘောမျိုးပဲပေါ့နော်ဒါကတော့ခင်မင်းရင်းနေပေါ့တချို့တွေကရှိရဲအတောင်နဲ့ပြတ်သွားပြီဆိုလို့ရှိရင်ဒီတောင်နဲ့မသွားတော့ဘူးမုံရတော့မယ်တို့အမားမာကြလို့စိတ်မျိုးမရှိဘူးယောက်ျားလဲဆန်နဲ့သူနဲ့ပြတ်သွားလဲဟိုတွေ့လဲဘာမှမတောင်နဲ့တောက်ကဒါစိတ်သဘောထားချင်းမတိုက်ဆိုင်လို့အဆင်မပြေလို့ဒါဖြစ်သွားတဲ့ဇလန်းတစ်ခုဆိုတော့တွေ့တော့လဲဒီတိုင်းပဲပေါ့အမောင်နှမလိုပဲตาကြီးပေါ့အဲ့လိုမျိုးပဲသွားဖြစ်တယ်ပေါ့နာချို့ရာပြိတ္တောဂျင်းဖန်တယ်တကယ်တော့ဂျင်းဖန်တာတော့မဟုတ်ဘူးဗောဒါတောင်းတောင်းတိညောတငယ်ချင်းလိုပဲတွေ့တော့လဲခေါ်ဖြစ်တာပေါ့ဒီခုတကတော့မဟုတ်ဘူးကိုပေါင်းနေပေါင်းနေသူပေါင်းနေပေါင်းနေတူနေခါကြတဲ့ခါလေးချို့ပွဲဆိုလဲတွေ့လို့ပခုံးချင်းဖတ်ပြီးတော့စကားပြောမိရလဲရှိရတပုံတွေ့ရမိရရှိရပေါ့နာအဲ့ပေါ်မှာချို့ရတူလောတူလောနဲ့မိရဒါပေမဲ့ဟိုတူတာတော့မတတ်နိုင်ဘူးရုပ်ကတော့လေညီမတွေဖြစ်ချင်းလဲဖြစ်သွားနိုင်တယ်အမောင်နှမတွေလည်းဖြစ်ချင်းဖြစ်သွားနိုင်တယ်ပေါ့နော်အဲချို့ရလဲပြောကြပါတယ်အဲတရားမစွဲဘူးလားပေါ့အဲ့လိုမျိုးလဲဆိုတော့လူဆိုတာတော့ကိုယ့်ပေါ်မှာကောင်းတာလေးနဲ့ပြန်တွေ့ရပါဘောเนาะတွေ့ရတာပေါ့အမအမေဆုံးတော့อ่ะဆိုလို့ရှင်ဒါသူကပေးมาရှိပေးရပါဘောเนาะကောင်းတာလေးရှိရအမအနေခီးသွားတယ်ဆိုလဲไลค์ပေးရမောင်နှမလိုပဲကောင်းတဲ့အပိုင်းလေးရှိရပါဘောเนาะအဲ့ခါကျတော့တစ်ခါလေးကြာရင်လူကဟိုတစုံတယောက်ကိုကပြောချင်တယ်ဆိုရင်ကောင်းတာလေးပြန်ကြည့်ရပါဘောเนาะ positive back ကပဲတွေ့ရပါဘောကောင်းတာဘက်ကတွေ့လိုက်ရင်တော့လဲကောင်းတာပဲဖြစ်သွားတာပေါ့အဲ့တော့ဟိုတောင်းတဲ့တယောက်ကတတလုံးရန်သူမဖြစ်ဘဲနဲ့ဒီတိုင်းမိတ်ဆွေမပြတ်ဘူးပေါ့ဟုတ်ကဲ့ဟိုတိုင်းရုပ်တည်ထင်တယ်ဟုတ်အဲ့တော့မှတိတ်တော့မပြောတတ်ဘူးပေါ့နော်အော်ကန်ကဟိုပြီးတဲ့အတိုင်းပဲပေါ့ပြန်ပြောပြန်ကြိုက်စီခြင်းနဲ့ဆိုလဲကြိုက်မှာပေါ့ဒါကတော့အမှမပြောတတ်ဘူးပေါ့နော်ဒါကတော့တယောက်နဲ့တယောက်ကမေတ္တာစေနာမှန်နဲ့ပူဇော်မှန်တော့လဲဟိုကြိုက်ချင်ကြိုက်မှာပေါ့လေတွဲချင်လဲတွဲမှာပေါ့ဒါကတော့အခုလောလောဆယ်ကတော့ဟိုဒီတိုင်းမှာပဲဘာစိတ်မှာတော့မရှိတွေ့ရင်တော့ခေါ်ပြောလိုက်တယ်ဒါတော့တောင်းတဲ့တောက်ကဟိုဒီအလုံးလုံးနေရင်တော့တွေ့နေရမှာပဲဒီပွဲမတွေ့လဲနောက်ပွဲတွေ့နေရမှာပဲအဲ့တောင်းတဲ့တောက်ရန်ဆောင်နေရဆိုလဲသူလဲပွဲနေဝါမယ်ကိုလဲပွဲနေဝါမယ်ကိုလဲပွဲရှာမယ်သူလဲပွဲရှာမယ်အဲ့တော့ရန်လဲဆောင်နေဦးတွေ့တဲ့ခါကျရင်ဒါတောင်းတဲ့တောက်ကအော်အေးအဆင်ပြေလို့လမ်းခွဲကြတယ်ဒါပြီးသွားပြီပေါ့နော်ဒါတွေ့တဲ့ခါကျရင်ရှင်းပြလိုက်တယ်ပြောပြလိုက်တယ်ဒါတော့ပါပဲဒီခါလေးဘောရာပေါင်းတဲ့နေနဲ့သွားလို့တွေ့ဖြစ်တယ်ဆိုရင်လဲအော်အေးတူတူတောက်ဖြစ်တယ်ပေါ့ဒါတငယ်ချင်းပဲပေါ့ဒါတော့ပါပဲတမလဲချာဘာမှမရှိသူလဲသူကသူကနဲ့သူလဲကိုလဲကိုကကိုကနဲ့ဆိုတာအဲ့လိုမျိုးတိတ်လဲနှစ်ယောက်ထဲလဲအဲ့လိုမျိုးလဲမတွေ့ဖြစ်ပါဘူးဒါကြုံကြိုက်နေရပဲပေါ့နော်ဒီကတော့အမြဲတမ်းပွဲတွေလုံးနေကြတယ်နော်တပွဲမဟုတ်တပွဲစုံကြရပဲတချို့ကြတော့လဲဒီလူနှစ်ယောက်အဆင်မပြေပါဘူးဆိုမှပွဲစုအောင်ဟိုငါတဲ့လူလည်းရှိတယ်လို့သိရမလားပွဲစုအောင်လုပ်တဲ့လူလည်းရှိရခါကြာအဲ့ပေါ်မှာကိုကလိုက်ပြီးတော့သူတို့ပွဲစုခိုင်းနိုင်တာစုနေမယ်ပြဿနာဖြစ်နေမယ်ဆိုရင်ဒီလူလည်းဝန်တာရတယ်လေအဲ့တော့အမကုနောက်ပိုင်းဆိုကိုခန်းစားချက်လည်းတိတ်မပြောဖြစ်ဘူးသူများလည်းရင်မဖွင့်ဖြစ်တော့ဘူးဒီခါလေးကြာရင်ဒါတွေကအားနှက်ချက်တွေဖြစ်ပြီးတော့သူများပြောကြရဖြစ်လာခါကြာဘာမှတိတ်လည်းမပြောဖြစ်တော့ဘာမှတိတ်မရေးဖြစ်တော့ဘူးပေါ့နော်ဒါကိုလည်းသူကောင်းခဲ့တယ်မကောင်းခဲ့ဘူးဆိုတာကိုအတိဆုံးမယ်ဆိုတော့ကန်ကန်ရှင်တွေကလွဲရတော့ကိုအတွင်းရောဘူးမှမသိနိုင်ဘူးပေါ့ဖိစနေတော့ဘာမှမပြောပါဘူးသူကလည်းကိုဒီခါကြာရင်အဲ့လိုမျိုးတားကြီးပါညာဒီခါကြာတော့လာနောက်တာတော့ရှိရပါပေါ့အဲခါလေးကြလို့ရှိရင်တော့အဲ့လိုမျိုးကိုကအဲကောင်မလေးကြီးကြိုက်တယ်ဆိုတော့အေးကောင်မရဲပေါ့အဲအဲ့လိုမျိုးပဲတောက်တဲ့တောက်အကြံပြုတာတော့ပါတော့ရှိရပါဘောနော်ဒါတော့ပါပဲကျန်တာတော့အများကြီးထူးထူးတွေတွေဟိုတကူးတကာကြီးဖုန်းပြောပြတာတော့မရှိဘူးတွေ့ရင်တော့ခေါ်လိုက်ပြောလိုက်တယ်ဒါတော့ပါပဲ